喂，你嘛，考察吧。阿古鲁哎，你的脑波在吗？阿古鲁哎，你的哪有吧？考察哟。那，我讲，谁嘛嘛？那我报名嘿，阿古鲁哎，你的哪有啦？脑波在对不对？阿先生，把他妈起了没？徐大贵，把毛牛嘛，狗陪一嘛，你毛牛我得包家来留着屋里。徐大贵，这刀架是七米，你要杀他吧嘞，看没有？OK 吧，你这样干嘛嘞？碰个没拉面嘞，不留面也够了些，出来米苗白皮也别吧。苏掌柜，我的那些牛马嘞，你毛牛都跑家来了，丢里俺两家是七米苗杀了他吧嘞，看没？你毛的俺那七步也别吧嘞。那手机也是身边不呀？那被阿木伊拉玩的，看没？
ဒီပွဲသင်ပြီးတဲ့နောက်ပွဲသင်မှာရင်းဆိုင်အရှင်ပြိုင်မဲ့ဇွဲမောင်မောင်ရွှေအောင်မြင်နဲ့ဘိုမင်းဟိကြားပြူစင်းစင်းလှုပ်ထားပါကျိုးဝိုင်းနိုင်ဇေယနဂါဖြစ်ပါတယ်ဝိုင်းတောင်မှရှင်းမှာအကူလူများဆင်းမှာဒုတိယချီဒုမုံနောက်ဆုံးချီဖြစ်ပါတယ်ခင်ဗျာလွလွမဲရတယ်တော့လွမဲလွမဲလွမဲရှူစားတဲ့အတိုင်းပါပဲမင်းခိုင်းတဲ့အာရှနဂါတို့ဟာဒုတိယချီအရှုံးနိုင်မပေါ်တဲ့အတွက်ပူးတွဲတရေကျသွားပါတယ်ခင်ဗျာပူးတွဲတရေကျသွားတဲ့ဒီမောင်နှူးရဲ့တိတ်တွေကိုရွာသားရေဘေးကင်းအောင်လေးကင်းဆိုတာနဲ့မြောက်စားတော့ပြလဲပါဦးအာရှာနဂါအာရှာနဂါ
လာလာလာစုတော်ငယ်လာယူဥပေကြီးရနေမှာမင်းတို့နောက်တစ်တောင်းကြက်စီเนาะချိန်ပြထားပါတယ်